အန်စလော်တီနဲ့ရီယယ်မက်ဒရစ်တို့လမ်းခွဲသိမ့်ပြီလားဆက်ခံသူဘယ်သူဖြစ်လာမလဲကာလိုအန်စလော်တီနဲ့တော်ဝင်မက်ဒရစ်တို့ရဲ့လမ်းခွဲခြင်းကနီးကပ်လာခဲ့ပါပြီအာဆင်နယ်ရုပ်ပြဆင်းပြရှုံးခဲ့ပြီးတဲ့နောက်ဘာနီဗီရဲ့ဝန်းမှာအချက်ပေးခေါင်းလောင်းတန်တွေစူညံသွားခဲ့ပါတယ်ရီယယ်တို့ဒီလောက်ထိအတန်ထွက်လာခဲ့တာကအာဆင်နယ်ကိုရှုံးခဲ့တာကြောင့်မဟုတ်ပါဘူးရှုံးပုံရှုံးနည်းကြောင့်သာဖြစ်ပါတယ်ရီယယ်မက်ဒရစ်ကအာဆင်နယ်နဲ့ကစားခဲ့တဲ့နှစ်ပွဲစလုံးကစားကွက်မဲ့နေခဲ့ပါတယ်ကစားမရဲ့ကြားမှာဝါစီးပြည်နေခဲ့ပါတယ်အသင်းရဲ့ identity လည်းပျောက်ဆုံးနေခဲ့ပါတယ်ဒါကြောင့်အန်စလော်တီနဲ့လမ်းခွဲဖို့အတန်ထွက်လာခဲ့တာဖြစ်ပါတယ်တကယ်တော့ရီယယ်မက်ဒရစ်ပရိသတ်တွေထဲမှာတချို့သောသူတွေကအန်စလော်တီနဲ့လမ်းခွဲဖို့တောင်းဆိုနေတာအခုမှတော့မဟုတ်ပါဘူး2022-23ရာသီလောက်ကလေးကပါဒါပေမဲ့ပြီးခဲ့တဲ့ရာသီကချန်ပီယံလိရသွားတော့အတန်တွေကတိတ်ပြီးတော့ထွက်မလာတော့တာဖြစ်ပါတယ်ကစားကွက်မရှိပေမဲ့လည်းဒီများပြားလွန်းလာတဲ့လူလိုမာသားစူပါစတာကစားသမားတွေကိုအန်စလော်တီပဲထိန်းကျောင်းနိုင်တယ်ဆိုတဲ့အကြောင်းပြချက်နဲ့အားလုံးကကစားကွက်မရှိတော့မေးပြထားခဲ့ကြတာပါကမ္ဘာစင်ကျဲဝင်းနေကြကမာနာချင်းပုတ်တိုက်မှုတွေကိုအန်စလော်တီလိုဩဇာညောင်းတဲ့သူကပဲဖြေရှင်းနိုင်မယ်လို့ယူဆခဲ့ရတာပါဒါပေမဲ့အခုချိန်မှာတော့ဒီယာတွေကမလုံလောက်တော့ပါဘူးရီယယ်မက်ဒရစ်ပရိသတ်တွေမကကစားမတွေကိုယ်တိုင်ကပါအန်စလော်တီစန့်ကျင်ကိုပြုလုပ်လာခဲ့ကြပြီဖြစ်ပါတယ်ရီယယ်မက်ဒရစ်ကချန်ပီယံလိကွာတာဖိုင်နယ်ပထမကြော့မှာအာဆင်နယ်ကိုအဝေးကွင်းမှာရင်ဆိုင်ခဲ့ရပြီးတော့3ဂိုးပြအရေးနှိမ့်ခဲ့ပါတယ်ချန်ပီယံလိပြိုင်ပွဲမှာဒုတိယကြော့အိမ်ဝင်းကစားတဲ့အသင်းကတာတယ်လို့ပြောစမှတ်ရှိပါတယ်အကြောင်းတော့ပထမကြော့မှာရှုံးခဲ့သည်ဖြစ်စေတေချခဲ့သည်ဖြစ်စေဒုတိယကြော့အိမ်ဝင်းမှာတော့ကြော်ဖြတ်ခွင့်ရှိနေသေးလို့ပါအချိန်မိုးတွေပန်နယ်တီတွေရောက်သွားခဲ့ရင်အိမ်ဝင်းကစားတဲ့အသင်းကအသာရတတ်လို့ဖြစ်ပါတယ်ရီယယ်ကလည်း3ဂိုးပြနဲ့ရှုံးခဲ့ပေမဲ့ဘာရီဗျူးမှာသူတို့ရဲ့ကမ်ဘက်ကင်းပွဲတိုင်းရီမွန်တာတာကိုအကောင့်ထဲဖော်နိုင်မယ်လို့ယုံကြည်ခဲ့ကြတာဖြစ်ပါတယ်ပရိသတ်တွေကအာဆင်နယ်ကစားမတွေလာမဲ့လမ်းမှာအင်အားပြခိုင်းနေဘာနီဗျူးကမိနစ်90ရာရှည်လျားလွန်းတယ်ဆိုရယ်ဝါရဖြန့်ခဲ့တယ်။ဇာမားတွေကိုလည်းနာမည်ကျော်ကမ်ဘတ်ပွဲတွေပြသစိတ်ခွန်အားတွေပေးထားခဲ့တယ်။ကွင်းကိုလည်းအလုံးပိတ်ခဲ့ပြီးတော့ပရိသတ်တွေအတန်ကိုပဲ့တင်ထပ်စီခဲ့ပါတယ်။ကမ်ဘတ်ပွဲကိုအကောင့်ထဲဖော်ဖို့အသင်းကရောပရိသတ်တွေဘက်ကပါတာဝန်ကျေခဲ့ပေမဲ့ပြဿနာကကွင်းတွင်းခြေစွမ်းကဘာမှမဟုတ်ခဲ့တာပါ။ပြောတော့ရွှေမန်ကတော့ချူမမိုင်ဖြစ်ခဲ့ပြီးတော့ရီယယ်တို့အာဆင်နယ်ကိုအိမ်ဝင်းမှာပါထပ်ပြီးတော့ရှုံးသွားခဲ့ရတာဖြစ်ပါတယ်။ဒီအချိန်မှာတော့ရှုံးပွဲတရားခံအန်စလော်တီဖြစ်လာခဲ့ပါတယ်။ရီလီဗိုသတင်းဌာနဖော်ပြကြရရီယယ်မက်ဒရစ်ဇာမားတချို့က PS ကိုတွားတွေ့ဆုံခဲ့ပြီးတော့အသင်းရဲ့နီးပြွာကအင်မတန်ကိုဆိုးဝါးနေကြောင်းအန်စလော်တီကဘာမှမစီမံပေးကြောင်းအာဆင်နယ်နဲ့ပွဲမတိုင်ခင်မှာလည်းဘာနီးပြွာမှမညွှန်ကြားခဲ့ပဲပေးဆက်ကစားဖို့ပဲပြောခဲ့ကြကြောင်းအသိပေးခဲ့တာပါ။ဇာမိုင်းအနေနဲ့လည်းအန်စလော်တီပေါ်ယုံကြည်ချက်နေပါလာကြသလို training မှာဆိုရင်လည်းအန်စလော်တီမတင်ပေးတဲ့ knee slip တွေနဲ့ pressing စားတာတွေကိုကိုယ့်ဘာသာကိုလေ့ကျင့်ခဲ့ကြကြောင်းလည်းဆိုခဲ့ပါတယ်။ရီယယ်မက်ဒရစ်အဝေလဲကန်အခြေအနေကိုထင်ရှားစေတဲ့ကိစ္စပဲဖြစ်ပါတယ်။ဒါပြင်အာဆင်နယ်ကိုရှုံးခဲ့တဲ့ပွဲပြီးမှာရီယယ်ပရိသတ်တွေကအသင်းရဲ့ကစားမတွေစီးလာတဲ့ကားကိုလည်းဆန္ဒပြခဲ့ပါသေးတယ်။အန်စလော်တီရဲ့ရီယယ်မှာ3တဲ့နီးပြွာကရိုးလေးပါကစားမတွေကိုလွတ်လပ်ခွင့်ပေးထားတယ်။ပါရမီရှင်ကစားမတွေအမော်ဝင်အခိုက်အတန့်တွေနဲ့နိုင်ပွဲယူတယ်ဒီလိုမျိုးဖြစ်ပါတယ်။ဒါပေမဲ့အခုတော့ဒါမလုံလောက်တော့ပါဘူး။အရင်ကဆိုရင် PSR နီးပြတူကိုထုတ်ဖို့အလောက်ထိအချိန်စဉ်းစားတတ်တဲ့သူမဟုတ်ပါဘူး။ဒါပေမဲ့အန်စလော်တီကိုကြတော့သူကိုယ်တိုင်လေးစားတဲ့သူလည်းဖြစ်တယ်လို့ရီယယ်ကို10ချိန်မြောက်ချန်ပီယံလိဖလားရော15ချိန်မြောက်ချန်ပီယံလိဖလားကိုပါယူပေးထားသူမလို့လက်လွတ်စပယ်မလုပ်တဲ့ပုံရပါတယ်။ဒေးဗစ်အော်စတိန်တို့လိုထောက်တီယာအဆင့်ရှိတဲ့ဂျာနယ်လစ်တွေဖော်ပြချက်ရရီယယ်ရာသီကုန်မှာအန်စလော်တီနဲ့လမ်းခွဲသွားမယ်လို့ဆိုပါတယ်။ဒါပေမဲ့ဧပြီလမှာကုန်ကင်မှာဘာစရာနဲ့ကိုပါဒယ်ရီဖိုင်နယ်ကစားဖို့ရှိနေတာကြောင့်ဘာဆောက်သာရှုံးရင်ထုတ်ခံနိုင်ခြေလည်းရှိပါတယ်။အန်စလော်တီနေရာအတွက်ရီယယ်တို့ပြစ်မှတ်ထားတဲ့ဆက်ခံသူကဇာဘီလွန်ဆိုဖြစ်ပါတယ်။အလွန်ဆိုကရန်လည်းရီယယ်ဒါမှမဟုတ်ဘိုင်မိနစ်သာကမ်းလှမ်းလာရင်သူ့ကိုလက်လွတ်ပေးရမယ်လို့လီဗာပူးစင်ကိုတောင်းဆိုထားသူပါ။ရီယယ်တို့နီးပြအပြောင်းလဲဖြစ်လာတော့မလားစောင့်ကြည့်ရမှာဖြစ်ပါတယ်။